ค่ะพี่อาฮะจนเราดีป่วยเลยอะเหรอว่าชีดียังปีนี้ที่สัตย์ลากเกเรที่อันนั้นเนี่ยอันนี้พี่บอกไอ้ที่ป่วยเลยบอกถ้าเรามาจนเราเนี่ยก้าวด้วยจนเราดีดูชนเราดีเนี่ยมันมีสูสีบีเนี่ยได้จ้าละบอกอู้มันมันเนาะดีว่าเนาะดีอภัยก็เนาะตะติปกุละอภัยหลุเปล่าเลยอ่ะบางทีอภัยนี่อภัยเลยอ่ะนี่พี่เตี่ยวชิ้นสิไอ้ลาพี่တော့ส่งญาเลยป่ะส่งญาเลยจ้ะเราดีว่าส่วนตลอดเตี่ยวเนี่ยไม่กะบุได้หลุนี่ป่ะบาเลเลติญญุเนี่ยส่วนเลยเราตะคาละไว้กะอูเลเลโออองเนี่ยส่วนเลยเราจาบาพี่ลงเงินเนี่ยเราญิงจิ้งมาฉี่ตรงอ่ะลงเงินเนี่ย20 30ลောက်กะเลเลโออองเนี่ยเราตะคาละกะบุได้ပိုင်ကြော်လို့နဲ့တစ်ခါတော့ကဘူးတယ်ကျကိုမင်းကြီးနဲ့ဆိုတော့ကျွန်တော်မကဘူးကိုဗီတာနဲ့တော့နည်းနည်းစုံဖြစ်တယ်ပေါ့အဲ့တော့တဖွဲ့စီတဖွဲ့စီရာနေပြီးအားလုံးလာပြီးစုံကြတဲ့ကျွန်တော်လူရှင်တော်တွေဖြစ်တဲ့အတွက်နည်းနည်းထူးခြားမှုရှိတယ်အဲနောက်တစ်ခါကျတော့ညွန်မောင်းလို့လည်းပြောလို့ရတာပေါ့ညွန်မောင်းဘွယ်လို့လည်းပြောလို့ရတယ်ပေးသက်တော့လည်းဟိုတမျိုးလေးပေါ့ဖွဲ့ထဲမှာကျွန်မတီလေးသီးဆိုကျွန်တော်တီလေးသီးထဲမှာတွေ့နေရတယ်ကျွန်တော်ဇွဲထဲမှာတွေ့ရတယ်အခြားအဖွဲ့တွေဆိုတော့အဲ့လိုအဖွဲ့လိုက်တွေ့နေတာကနေပြီးခုလိုတယောက်နဲ့တယောက်ညွန်မောင်းအဖွဲ့လေးကပြရတယ်ဆိုရင်ကကျတော့နည်းနည်းတမျိုးတော့စမ်းသွားမယ်လို့ကျွန်တော်ယူဆပါဗျာဟုတ်ကဲ့ပါဒါအကအကြောင်းဖြစ်တဲ့ဒါဘူးဒီဦးတိုင်းကြီးမှာဦးနဲ့လည်းဒီလောက်ရဆိုတော့လေဒီလိုလေးရှိတယ်ကိုဟုတ်အင်းဖို့ကျွန်တော်တို့ဒီအနုပညာသမားတော့ဟိုသဘင်သက်ခုနှစ်ရဆိုတဲ့ဇာတ်လူပေါ့နည်းနည်းလေးပွဲတွေကျွန်တော်တို့နည်းနည်းခြေပြီးတော့ကျွန်တော်တို့နည်းနည်းလေးကျဲသွားပြီပေါ့ကျဲသွားတဲ့အခါမှာဒီအနုပညာလို့ကိုပြန်လောက်အောင်ဆိုတော့ကျွန်တော်ပြန်နှွေးယူရတယ်ပြန်တွေးရဆိုကျွန်တော်တို့ရဲ့ဒီမှုတွေဟန်ပန်နေပြီးတော့လေးတရေတွေကိုလည်းကျွန်တော်တို့ဒီလိုမျိုးပေါ့အများများတိုက်မှာရမှာကျွန်တော်ဒီရဲ့ပိုင်းမှာလည်းကျွန်တော်ဒီဟွာ MRT 4နဲ့ကုစားကနာတို့နဲ့အငိမ့်ရိုက်ဖူးတယ်ပေါ့ဒီအမျိုးသားအောင်မွေးနေညောအဲ့တော့ကျွန်တော်တို့ကဘာပြန်လုပ်ရလဲဆိုအဲ့ဒီမကခင်ကိုမရိုက်ခင်ကိုကျွန်တော်အပြင်မှာအသေးအတန်တိုက်ရတယ်အရင်တော့ဆိုကျွန်တော်ဒါမျိုးသိပ်မတိုက်ဘူးဘာဖြစ်လို့ခုကအနုပညာလုပ်ငန်းနဲ့ကွာဟနေရတဲ့အခါကျတော့ဒါကိုအပြင်မှာတော်တော်များများတိုက်လာမှာကျွန်တော်စင်ပေါ်မှာအဆင်ပြေတာဟုတ်အဲ့တော့ဒီမှာလည်းနည်းနည်းကျွန်တော်တို့ရေညီကိုတွေတော်တော်များများပေါ့အချိန်ယူပြီးတော့ကျွန်တော်တို့တိုက်ပါတိုက်မှာပါဟုတ်ကဲ့အဲ့တော့ဒီညနေပတ်သက်ပြီးတော့ဒါပါလီယာထပ်ပြီးတော့အကျိုးလေးပေါ့နော်ပရိသတ်ကိုပြောချင်တာဟုတ်ဒီရဲ့ထူးခြားချက်တခုကကျွန်တော်ဒီပြလုံးတွေဆိုရင်လည်းကျွန်တော်နှစ်မျိုးလောက်စဉ်းစားတော့အကြောင်းအရာနှစ်မျိုးစဉ်းစားပါဒီဒီတိုင်းပညာရေးနဲ့ပတ်သက်တဲ့ဒီပြလုံးလေးတွေကိုတစ်ချမ်းစဉ်းစားတယ်နောက်မှဒီဘက်ကအချမ်းကြတော့လည်းကျွန်တော်အပြင်မှာကားရင်းဖြစ်နေတဲ့ပြလုံးလေးကိုလည်းတချမ်းစဉ်းစားရတယ်ပေါ့ဒီနှစ်ချမ်းကိုကျွန်တော်တို့မျှတအောင်ကျွန်တော်တို့ပြန်ထည့်ပြီးသွားတဲ့အခါကျမှကျွန်တော်တို့ကဒီအငိမ့်လေးကိုဖန်တီးရတာ哦ပြီးရခါကျတော့ဒီခေါင်းစဉ်နဲ့လိုက်ဖက်အောင်လဲကျွန်တော်တို့ကလည်းရွေးချယ်ရသေးတယ်လေကျွန်တော်အပြင်မှာကတဲ့အငိမ့်ဆိုတော့ကျွန်တော်ပေါ့လွတ်လပ်လပ်ပေါ့အချောင်းအရာမျိုးစုံနဲ့ကျွန်တော်တို့ပြည်သူဖြော်ပြတဲ့ယူယူဖြော်ပြရဲ့ပွဲပေါ့နော်ဒီအချောင်းအရာကြတော့လဲ125နှစ်ပြည့်ဒီဂျီတိုင်းပညာရေးခရီးနဲ့ပတ်သက်တဲ့အငိမ့်ငန်းဖြစ်တဲ့အတွက်သူနဲ့ပတ်သက်တဲ့သချင်းလေးတွေသူနဲ့ပတ်သက်တဲ့ဟိုတယောတဲ့ပြက်လုံးလေးကြီးလဲကျွန်တော်တို့ပါအောင်ဒီထဲမှာစူးစမ်းထားတာပေါ့အဲ့တော့ဒီအငိမ့်ငန်းလေးတော့ပေးသက်ဒီနေနဲ့တက်နိုင်ဆုံးဟောအားလက်အောင်စူးစမ်းပြီးတော့ကြည့်ရှုအားပေးဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ဗျာဟုတ်ကဲ့အဲ့တော့ဟိုကိုဗစ်ကာလအတော်တော်ကြီးဟိုဒါရေရသားကောင်းပြီးကိုဗစ်ကာလအတော်ကိုလိုပြတ်တမ်းမှုလေးဒါပါလေးရှိတယ်ဆိုတော့ပြတ်တမ်းမှုကတော့ဟိုထုံးစံတိုင်းပဲပေါ့ဗျာနုမြန်သမားတွေကတချို့ကြတော့လေအင်တာဗျူးတွေမှာကျွန်တော်တို့ငိုပြတယ်လို့ဒီကသူတို့ရဲ့အခက်ခဲတွေကိုပြောပြတယ်ဆိုရပြီးတော့တချို့ကတော်တော်များများပေါ့တချို့လည်းဝေဖန်ကြတာရှိတယ်ပေါ့ကျွန်တော်အမြင်ကတော့ကျွန်တော်လည်းအဆင်မပြေပါဘူးဟိုဂျန်တဲ့လူတွေအဲ့လိုမျိုးအင်တာဗျူးတွေမှာအဆင်မပြေဘူးလို့တခုဖြစ်နေတယ်ဆိုတဲ့ဟာမျိုးဖြစ်တယ်ဆိုတဲ့ဟာလည်းဒါသူတို့အနေနဲ့ဟိုငိုပြတာမျိုးတော့မဟုတ်တော့ပါဘူးဒါပေမဲ့ဒါအင်တာလာဗျူးတဲ့ခါကျမှသူတို့ရဲ့အခက်ခဲလေးဒါမျိုးလေးတွေရှိတယ်ဆိုတဲ့အခါမျိုးပေါ့တချို့ဆိုရင်အသက်တွေကြီးပြီးကျန်းမာရေးမကောင်းဘူးစေဘူးဘွားကလည်းလိုအပ်တာရှိတယ်တချို့အင်္ဂလာကလည်းလိုအပ်တာရှိတယ်ဒါမျိုးလေးတွေကိုသိတဲ့အခါကျတော့တချို့သူတို့အားပေးတဲ့ပရိသတ်တွေကြတော့လေဒါမျိုးထောက်ပံ့တာမျိုးလေးရှိတယ်ပေါ့ဒါကတော့ခုဆိုတမျိုးလိုပဲကျွန်တော်ကယူဆတယ်အဲ့တော့အနုပညာသမားတွေဒီလေကျွန်တော်ပြည်သူနဲ့အတူပါပဲပြည်သူတွေလည်းအဆင်မပြေဘူးကျွန်တော်တို့အနုပညာသမားတွေလည်းအဆင်မပြေဘူးကျွန်တော်တို့အားလုံးကတန်းတူယူတူဒီကိုဗစ်ကာလကြီးကိုကျွန်တော်တို့ဖြတ်သန်းနေရတာဖြစ်တဲ့အတွက်အဲ့တော့ဒီအချိန်လေးမှာပေါ့ပြည်သူတွေစိတ်ညစ်နေတဲ့အချိန်လေးမှာပဲကျွန်တော်တို့ဒီကိုဗစ်ကာလလေးမှာပဲကျွန်တော်တို့ရဲ့ဒီအငြိမ့်လေးနဲ့ဒတင်းကားလေးပျော်ရှင်သွားမှဆိုရင်ကျွန်တော်တို့အနေနဲ့ကျင်းအားရမိပါတယ်အဲ့ရှိမှာဟိုနည်းနည်းမပါတော့ကရရတဲ့စဉ်းစားနေပေါ့နော်ဒါတော်တော်ကြီးကိုပါသွားတဲ့အချိန်ဒီတောင်းလွှဲပါညာဆိုတော့ဒီဝိုင်းရေအင်းအားဖြင့်ဒီမှာ
ကျွန်တော်တို့လူရှင်းတော်ရရတော့ရုံးနေကြတယ်ရုံးနေကြရဆိုတော့ဒီလူရှင်းတော်ရရလဲလူရှင်းတော်မဲ့လောက်တက်တာကျန်တဲ့ဥမာဇေယောင်းနာတို့ဖြစ်ဖြစ်များများပေါ့နော်ဟိုစီပွားရေးလုပ်ငန်းနဲ့ပတ်သက်လို့အောင်မြင်နေတဲ့လူတို့ကျွန်တော်တို့ရှာကြည့်မယ်ဆိုရင်ဟိုထိတ်ဆုံးရနေပြီးတော့ဟိုခေလိုင်းကိုရိန်းအောင်လုပ်ရနေပြီးတော့နောက် မျိုးဆက်တွေဒီပေါ့ဒီလေဒီဖိုက်စတာအခုလုံးပေါ့ဒီဟာတွေပြန်တွက်ကြည့်မှာဆိုရင်ဟိုထိတ်ဆုံးရနေပြီးတော့ကိုခေလိုင်းကိုရိန်းအောင်လုပ်ရနေပြီးတော့နောက်မျိုးဆက်တွေဒီပေါ့ဒီလေဒီဖိုက်စတာအခုလုံးပေါ့ဒီဟာတွေပြန်တွက်ကြည့်မှာဆိုရင်ဟိုထိတ်ဆုံးရနေပြီးတော့ကိုခေလိုင်းကိုရိန်းအောင်လုပ်ရနေပြီးတော့နောက်မျိုးဆက်တွေဒီပေါ့ဒီလေဒီဖိုက်စတာအခုလုံးပေါ့ဒီဟာတွေပြန်တွက်ကြည့်မှ
က်လက်ရှင်သန်မှုအတွက်ကိုပဲကြိုးစားနေကြတာတွေ့တယ်ဗျ။ရက်မနေကြဘူးပေါ့ဗျ။ဒါသည်ကျွန်တော်တို့ဒီလူကျွန်တော်လောကတစ်ခုအတွက်အတက်စရာတစ်ခုပါ။အဲ့တော့အချိန်ကာလတွေကိုဗစ်ကိုနိုင်သွားပြီးကျွန်တော်တို့ဒီဝါရီလဲကာကွယ်ဆေးတွေလဲရောက်လာပြီဆိုရင်ပြန်ပြီးတော့အလုပ်တွေ run နိုင်အောင်ခုကတည်းကသိရမလားကျွန်တော်ဒီသွေးပူလေးချိန်ခံနေစင်းနေကြတယ်။သူနီးသူဟန်နေပေါ့ဗျာကျွန်တော်လည်းရှိတဲ့အညစ်ကလေးရိုက်တယ်ပြီးတဲ့ခါကျတော့အဆင်ပြေနိုင်အောင်ကျွန်တော်တို့အညစ်ကလေးတွေကျွန်တော်တို့တစ်ခုပြီးတစ်ခုပေါ့နော်ကျွန်တော်တို့မရှိရှိတဲ့ခွန်အားလေးနဲ့ပေါ့ဗျာရုန်းကန်နေကြတယ်ပေါ့မှန်မှန်တော့ကျွန်တော်တကယ်တော့ဒီနေရာမှာတစ်ခုလောက်တော့ဟိုဖြစ်တင်တာလေးတစ်ခုပေါ့နော်လုတ်ပေးစေချင်တာလေးပေါ့ဒီနိုင်ငံတော်ကအနေနဲ့ပြည်ညာရေးဝန်ကြီးဌာနအနေနဲ့ပေါ့ဒီအပတ်စဉ်တိုင်းမှာပေါ့ကျွန်တော်ဒီပြည်သူတွေခံစားကြည့်ရှုဖို့နောက်တစ်ခါကျတော့ပြည်သူတွေဒီချိန်မှာစိတ်ညစ်နေတဲ့အချိန်မှာကျွန်တော်တို့စိတ်ခွန်အားလေးတစ်ခုပေးနိုင်ဖို့ဆိုတာကျွန်တော်တို့လူရှင်တော်တွေရဲ့အငြိမ်ခံလေးတွေပေါ့အပတ်စဉ်တိုင်းလေးမှာဖြော်ပြပေးနိုင်မယ်ဆိုရင်တော့ကျွန်တော်ချင်းကောင်းပါတယ်နောက်တစ်ခုကဒီနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်အနေနဲ့တောင်းပါဒီချိန်မှာဖြော်ပြရေးတွေလုပ်ကြပါဖြော်ပြရေးဆိုတာကျွန်တော် TV program အနေနဲ့ပေါ့နော်ဒီရုပ်သံတွေအနေနဲ့ဒီဖြော်ပြရေးအစီအစဉ်လေးတွေကိုရိုက်ကြပါပြည်သူတွေပျော်သွားအောင်လုပ်ပေးကြပါဆိုပြောထားတဲ့စကားတစ်ခုရှိတယ်အဲ့တော့ဒါလေးကိုတော့အကောင့်ထဲဖော်ပေးဖို့တာဝန်ကတော့ပြန်ကြားရေးဝန်ကြီးဌာနမှာကျွန်တော်တာဝန်ရှိတယ်လို့ယူဆတယ်။အဲ့တော့ဒီချိန်မှာကျွန်တော်လူရှင်တော်တွေကလည်းဟာမင်းတို့ဟိုညာကြီးတွေဘလောက်ယူလဲကွာအမှုညာကြီးတွေဘလောက်ယူကြလဲကွာဆိုပြီးတော့နင်းကန်ပြီးတော့တောင်းကြမှာလည်းမဟုတ်ဘူးဗျာ။ဒီကတော့အမှုညာလုပ်ကိုလှုပ်ချင်တယ်လား။အဲ့တော့ကျွန်တော်တို့ဒီလူရှင်တော်တွေနဲ့ပြန်ကြားရေးဝန်ကြီးဌာနနဲ့ပေါင်းပြီးတော့ပြည်သူတွေကိုအပတ်စဉ်ပြောပြဖို့အတွက်မြမအတန်းနေပြီးတော့ဒီအငြိမ်ခံအစီအစဉ်လေးတွေကိုထုတ်လွှင့်ပေးမယ်ဆိုရင်တော့ဒီချိန်မှာပြည်သူတွေအတွက်တစိတ်တည်းသားအနေနဲ့စိတ်ညစ်နေတာလေးတွေကိုပြေပြောင်းနိုင်မယ်လို့ကျွန်တော်ယူဆပါတယ်။အဲ့တော့ဟိုပြန်ကြရေးဝန်ကြီးဌာနအနေနဲ့လည်းဒီဟာလေးကိုအကောင့်နဲ့ဖော်ပေးပါလို့ကျွန်တော်တို့ကတော့တောင်းဆိုချင်ပါတယ်ဗျာ။ဟုတ်ကဲ့ပါ။အဲ့တော့ဒါကိုဒီဒါထဲမှာရောဒီဒီလောကအတိုင်းရဲ့ဖြတ်တန်းမှုရောဘယ်လိုဆိုလို့ခက်ခဲမှုရောရှိတယ်မလို့ဘိုးဘိုင်းမြင်ရကြရတယ်ဘိုးဆိုအရေးကပ်ကြည့်ရမယ်လေ။ကိုယ်တိုင်ရောဘာလို့လေးကြောက်ရတယ်ပေါ့။ဖြတ်တမ်းမှုတစ်ခုအနေနဲ့ဒီချိန်မှာမကြားကျင်ဆုံးစကားပေါ့ကိုယ့်ရဲ့နေစာရဲ့ပတ်ဝန်းကျင်ရဲ့နိမညာအတိုင်းကိုမကြားကျင်ဆုံးစကားတော့အနမ်းပြောက်သွားတယ်လို့ကျွန်တော်ဟောဆိုကျွန်တော်ဇနီးဆိုရင်အရာဝတီစင်တာမှာလှုပ်လှုပ်တာကိုလှုပ်တဲ့အခါကျကျွန်တော်ရဲ့နေစာရဲ့အပေါင်းအသင်းတွေတော်တော်များများဖုံးလာလို့ရှိရင်ကျွန်တော်နည်းနည်းစိုးရိမ်ဘာစိုးရိမ်ရလဲဆိုဟိုပေါ့အရာဝတီစင်တာမှာအနမ်းလေးပြောက်သွားလို့စစ်ချင်တာလို့နည်းနည်းတဖြားနေလို့ကုကုမတင်ကဖြစ်လို့စစ်ချင်တာလို့အဲ့ဘုံနေကျွန်တော်ဒီမှာတအားဝင်နေအဲ့ဘုံဝင်လာမှာကိုလည်းကျွန်တော်တို့ကစိုးရိမ်နေပြီလေအမှန်တိုင်းပြောပြတာကိုကိုတိုင်းလည်းကျမ်းမာယူကောင်းအောင်မနေကြိုးစားရတယ်ပေါ့ကျွန်တော်တို့ဒီအားစီးတွေတောက်တယ်အေးမပြက်အောင်ကျွန်တော်တို့နေရတယ်ကိုခံခံအားကောင်းအောင်နေရတယ်အဲ့တော့ဒီကက်ယောဂါနဲ့အတူကျွန်တော်တို့အနုပညာရှင်တွေပါမသွားစေချင်ဘူးအနုပညာရှင်တွေမဟုတ်ပါဘူးကျွန်တော်တို့ဒီပြည်သူပြည်သားတွေလည်းဒီကက်ယောဂါကြောင့်ပေါ့နော်အသက်တွေဆုံးရှုံးသွားတာကိုလည်းကျွန်တော်တို့မလိုလားပါဘူးအဲ့တော့အားလုံးကကိုစီကုန်းကတာဝန်လေးယူကြပါအဓိကတော့ဂျမ်းမိုင်ဝန်ကြီးဌာနကဒီချမှတ်ထားတဲ့စီကန်းတွေကိုပေါ့နော်ကိုယ်တိုင်အသိစိတ်နဲ့ခုခုကိုတာဝန်ယူပြီးတော့လိုက်နာကြမယ်ဆိုရင်တော့ဒီယောဂါကြီးကတော့ကျွန်တော်ထင်တယ်ကျွန်တော်တို့ကြော်လာနိုင်ပြီပဲလို့ကျွန်တော်ယူဆတယ်ကိုကတော့ဒီအဲမှာကိုရဲ့လူမြညာသမားတွေရဲ့အတီးတူတွေအကုန်လုံးပါမပါသေးတယ်ဒါပေမဲ့ဒီကားရဲ့မှာကအလူမြညာရှင်တွေဆိုပြီးတော့ကိုယ်ကတာဝန်လုပ်ရတယ်ရှိဟုတ်ကြားနေရတဲ့ဟာတွေတော့တော်တော်များများရှိကြပေါ့အဲ့တော့ဒါဒီလဲဟိုကျွန်တော်တို့အများစုနဲ့သက်ဆိုင်တဲ့တကဘာလုံးနဲ့သက်ဆိုင်တဲ့ကတ်ယောဂါတစ်ခုဖြစ်တဲ့အတွက်
ကျွန်တော်တို့မြန်မာနိုင်ငံရောဘာသာနဲ့ထူတာလဲပြီးတဲ့ခါကျတော့ဟိုအမေရိကန်လိုပေါ့ကျွန်တော်ဒီ system ကောင်းတယ်ပေါ့ကျမ်းမာရေး system တကယ်ကောင်းတဲ့တိုင်းပြည်ကြီးတစ်ခုတောင်မှကျွန်တော်နေ့စဉ်ဒီတိုးပွားမှုနှုံးနေတယ်ကူးဆက်မှုနှုံးနေတယ်သူတို့လည်းမနိုင်ဘူးခုကျွန်တော်မနေ့ကသတင်းတစ်ပုဒ်ဆိုသိရမလားအင်္ဂလန်နိုင်ငံမှာဆိုရင်အရန်ဝမြန်ဆန်တဲ့ကူးဆက်မှုအသစ် final အသစ် final အသစ်ရောက်လာပြီဆိုပြီးတော့ final အသစ်ရောက်လာပြီဆိုပြီးတော့ကျွန်တော်တို့ဒီဟာကြီးကိုကြားရတယ်ပေါ့ကျွန်တော်ပိုဆိုးရင်ဘာသူတို့တိုင်းပြည်မှာတော့ဒါမျိုးတွေဖြစ်လာပြီသူတို့ကြိုးပြီးသတိပေးနေပြီသူတို့ပြည်သူတွေကိုထပ်ပြီးတော့ဒီလော်ဒေါင်းနဲ့ကြားဖို့တဲ့နောက်ကလုံနေကြပြီဆိုတဲ့ခကြောဒါမျိုးတွေကျွန်တော်တို့တိုင်းပြည်ကိုရောက်မလာဘူးလို့ကျွန်တော်ပြောလို့မရဘူးဒုတိယလှိုင်းဆိုရင်ကျွန်တော်တို့ကမမျောလင်းဘူးဖြစ်လာလိမ့်မယ်လို့ဒီလောက်ညံဆန်ပြီးဖြစ်လာလိမ့်မယ်လို့ကျွန်တော်မမျောလင်းဘူးပထမလှိုင်းမှာကျွန်တော်တို့ကနဲခဲ့တာဟုတ်ဒုတိယလှိုင်းလဲကြကျွန်တော်တို့တနေ့တနေ့ထောင်ကျော်ဦးချိန်ကြီးထောင်ကျော်ဖြစ်နေတဲ့အခါကျတော့ဒါဒီကျွန်တော်တို့ကဒီကယောဂါဒီဒီတချို့ကတော့ဗျာမဖြစ်တဲ့အခါကျတော့အာကယောဂါလေးကတော့ကိုခံကောင်းနေပါမဖြစ်ပါဘူးဟိုကျရင်ဆယ်ရက်နှစ်ပတ်လောက်နေလို့ရှိရင်ဆင်းရုံဆင်းလာလို့ရတယ်တချို့ကျခပ်ပပပဲနေကြတယ်ဒါပေမဲ့အဲ့လိုမပေါ်ဆပါနဲ့ဒီအကူခံအကောင်းတာမကောင်းတာဒါတွေပေါ်မှာမူတည်တာမဟုတ်ဘူးဒီပိုးမွားကဒီလူကိုဝါမြူမယ်ဆိုရင်ဘယ်လမ်းကြောင်းနေဘလို့ဝါမြူရဲဆိုမသိရဘူးအဲ့ဒီခါကျတော့ခပ်ပေါ်ပေါ်လေးပဲနေလိုက်တဲ့ခါကျတော့အဲ့ခပ်ပေါ်ပေါ်နေရင်တဆင့်သူ့ရဲ့မိသားစုဖြစ်လာမယ်သူ့ရဲ့အတိုင်းဝိုင်းနေဖြစ်လာမယ်ဒီအကုန်လုံးကိုဒုက္ခပေးနေတယ်အဲ့တော့ကိုကလည်းဒီလူခပ်ပေါ်ပေါ်နေမှာကိုကခုခံအကောင်းနေဆိုရင်ပဲလေအဲ့ဒီစင်တာကိုရောက်သွားလို့တရက်သို့မဟုတ်24နာရီအတွင်းမှာလေဒီလူကတည်သွားနိုင်တာပဲဒါလည်းတရကတွေအများကြီးရှိတယ်ကိုကိုကောင်းတယ်ဆိုပြီးဒီကိမဲ့တကယ်တမ်းဝင်လာတဲ့ခကြကိုခံရတကယ်ခံနိုင်ခြင်းမခံနိုင်ဘူးအဲ့တော့အသက်ကြီးတိုင်းလည်းမဟုတ်ဘူးအသက်ငယ်တိုင်းလည်းမဟုတ်ဘူးဒီယောဂါသည်အချိန်မွေးကိုယ့်ရဲ့အသက်အန္တရာယ်ကိုဝါမျိုးနိုင်တယ်ဆိုတာသတိပြုဖို့လိုတယ်ပြီးတော့အဓိကတော့လော်လွယ်လေးပဲဗျာကျွန်တော်တို့ပြည်သူတွေလိုက်နာဟိုလိုအပ်တာတော့ဒီမက်တက်ဖို့ကတော့နည်းနည်းဟိုပေါ့လောက်ကြဖို့တော့လိုတယ်ဗျာခုကဟိုတက်တဲ့လူတက်တယ်မတက်တဲ့လူကြမတက်ဘူးဒါလိုအဲ့လိုမျိုးဖြစ်နေမယ်ဆိုရင်တော့ဒီဟာကိုထိန်းချုပ်ဖို့ကျွန်တော်နည်းနည်းတော့ခံရရင်ပဲပြီးရကကြတော့ဒီဟွာတို့ဒီဆရာဝန်တွေပြီးရကဗိုလ်လိုင်းဒီယာရယ်ဆိုလဲအချိန်နေကြလာပြီလက်တွေချီလာတဲ့ခါကျတော့သူတို့မှလည်းဝင်းဒိုးဝင်ပိုးတွေဖြစ်လာပြီပြီးရကကြတော့စိတ်တက်အရာနည်းနည်းလေးသူတို့လည်းဟိုလူပဲပေါ့ရေရှည်ဒီဟာကိုတိုက်ပွဲဝင်လာတဲ့ခါကျတော့လက်ပန်းကြလာကြပြီပေါ့ဒါပေမဲ့တစ်ဖက်တစ်လမ်းကနေပြီးတော့ကိုညီမယ်ဆိုရင်တော့ကိုကတော့ကိုကူကိုစီကံလိုက်နာဖို့လိုတယ်လို့ဒါလေးတခုတော့ပြောချင်ပါသေးတယ်ဗျာကျွန်တော်တို့ဒီမှာပေါ့အဓိကတော့သူကအရင်ကတည်းကဒီလိုတဲ့ဥစစော်လို့စီမှာသူတော့ဝန်တန်းဘောဝန်တန်းဖြစ်တဲ့အခါကျဒီ AR Center ကြီးသူတို့ဥစစော်ကလုံမယ်ဆိုတဲ့အခါကျတော့ကုသရေးစင်တာလုံမယ်ဆိုတဲ့အခါကျတော့ဝန်တန်းတွေတော်တော်များများအဲ့မှာပြန်ပြီးတော့ Volunteer တွေကပြန်လုတ်ကြတာပေါ့ပြန်လုတ်ကြတဲ့အခါကျသူကတော့လူနိုင်နဲ့အနီးကနေရတာပေါ့အဲ့တော့နေ့စဉ်နေ့စဉ်ပေါ့အာမနေ့ဆိုရင်ကျွန်တော်သွားရတယ်သွားပြီးမနေ့7နိုင်လောက်ဆိုသွားရတယ်ပြီးညနေ6နိုင်လောက်မှကျွန်တော်ပြန်ရောက်တယ်ပေါ့နေ့စဉ်နေ့စဉ်ရတော့ဒီကျွန်တော်တို့လိုအပ်တဲ့ပစ္စည်းတွေကိုကျွန်တော်တို့ကနေသူတို့လုပ်နေတဲ့ရုံးခန်းကနေပြီးတော့ဒီလိုအပ်တဲ့ပစ္စည်းကိုဝယ်ချမ်းပေးဖို့သူတို့ကတာဝန်ယူရတယ်ပေါ့အဲ့တော့ကျွန်တော်တို့ကတော့ဒီအချိန်မှာတော့ဟိုကိုဗစ်တာရှိရဲသူကတော့တနေ့မှမအားဘူးအဲကျွန်တော်လည်းဒီဘက်အနုပညာလုပ်ငန်းတွေနည်းနည်းလေးပြန်လေလေပတ်လာတဲ့ခါကျတော့ကျွန်တော်လည်းဒီဘက်အနုပညာလုပ်ငန်းတွေလုပ်ကြတယ်ကြည့်ကျွန်တော်ညချမ်းမှပြန်ဆုံးတယ်ညချမ်းမှဆုံးတယ်ပေါ့အဲ့ဒီခါကျတော့ဒီကိုဗစ်ကာလတစ်ခုမှာတော့ကျွန်တော်တို့လူများနဲ့အောင်ကတော့သူ့လုံနဲ့သူကို့လုံနဲ့ကိုတော့ run နေကြရတာပဲပေါ့ဒါပဲကျွန်တော်တော့ဟိုသူ့ကိုအားပေးပါတယ်ဒါကပရိုက်တာလုတ်တယ်ဆိုတော့ volunteer လုတ်တယ်ဆိုတော့မျိုးအနေအများတယ်လေအနေအများရခဲ့ပြီးခဲ့တဲ့အခေါက်ကတောင်သူတို့နှစ်ကြိမ်လုံးဆေးရတယ်နှစ်ကြိမ်လုံးတော့ negative ထွက်တယ်ပေါ့ဘာပဲပြောပြောဟိုတိုင်းပြည်အတွက်တရတအားပေါ့ခုဘက်ကအုတ်ချက်သေးတယ်ပဲပေါ့ဒါလေးဝယ်လုတ်ပေးနိုင်တာကိုကကျွန်တော်သူ့အတွက်လည်းဂုဏ်ယူပါတယ်အဲ့တော့တော်တော်များများလဲဘာပဲဖြစ်ဖြစ်ပေါ့ကျွန်တော်ဘင်းနာနေပြီးတော့စိတ်သက်ခွန်အားကျွန်တော်အမြဲတမ်းပေးပါဟုတ်ပါဘူးဘယ်လောက်ကြည့်အောင်ပြန်နိုင်နေပြီးတော့လောက်တာဘယ်လောက်ကြာပြီဘာဆာဆာဂရေကဆိုရဲဒီကျွန်တော်အေယာမီစင်တာစဖွင့်ကလေးကဆိုတော့တော်တော်ကြာပြီဗျအဲ့စဖွင့်တော့ဆိုတော်တော်ပြင်းမှန်းတယ်စဖွင့်တော့တော်တော်ပြင်းမှန်းတယ်ဆိုပါဆိုဘာလို့ဆိုစလောက်တာဖြစ်တဲ့အတွက်အကုန်လုံးအချိန်မကျသေးဘူးအချိန်မကျတဲ့အခါကျတော့ဘာလို့လဲဘာလို့လဲဆိုတဲ့ဟာမျိုးဟိုဘက်ဒီဘက်ကွန်တက်တွေမှာတအားကိုတလားလောက်ကတော်တော်ရန်ယူရတာလိုအပ်တဲ့ဟိုဘက်ကလိုအပ်တဲ့ပစ္စည်းကိုဝယ်ဖို့အတွက်ဘယ်နေရာမှာဝယ်ပါဘယ်လိုနဲ့ဘယ်လိုနေရာချတဲ့ရဘယ်လိုလုပ်မှာဘာလို့ဆိုစလလုတ်ချင်းဖြစ်တဲ့အတွက်ကတောင်းဝင်းသိနေဖြစ်တယ်ပြီးတော့ရှိတဲ့လွန်အင်အားနဲ့မလောက်ဘူးပေါ့အ
ไอ้เฉยมาတော့นี่ไม่รู้ပြောမှာလဲဟိုเนเนလေးတည့်ရတည့်ရပြန်လာလို့ကျင်ခြေုံတပန်းကြတယ်ပေါ့ไอ้တလားจ่อๆတော့ဖြစ်လာတဲ့အခါကြမှာเนเนလေးစစ်တန်လေးอ่ะသူ့အတူ run နိုင်တဲ့အချိန်ကြမှာပဲเนเนလေးခုတော့ AA စစ်စစ်လေးဖြစ်သွားဒါပေမဲ့ဟိုတခုရှိတာကဟိုနားမနေရဘူးပေါ့ဗျာတဏီကုံလုံးမှာဟိုဘက်ကလိုအပ်တဲ့အရာဝတ္ထုမှန်တယ်မဟုတ်ဒီဘက်ကနေပြီးရေသန့်ဘာညာတာတကားဆိုအကုန်လုံးကတဏီကုံလုံးကတော့အလုံးလုံးနေရတယ်ဟိုထိုင်ကိုထိုင်မနေရပါဘူးအဲ့တော့ဘာပဲပြောဒီလိုမျိုးစင်တာတွေရှိတဲ့အတွက်လေကျွန်တော်တို့ကတော့ကျွန်တော်တို့အနေနဲ့ကျေးဇူးတင်ပါတယ်ဒါဆိုနိုင်တိုင်းပြည်ကိုဒီဘက်တလန်းကနေပြီးတော့ဒီအကူအညီတောက်ပံ့ပေးနေတာဟုတ်လားဥစ္စာတော်တို့တခြားလုပ်ငန်းရှင်တွေရောဘာရောပေါ့ဒီလိုမျိုးကူညီပေးနေတာလေကျွန်တော်တို့အားလုံးကကျေးဇူးအများကြီးတင်ပါတယ်ဘာလို့ဒီလိုလုပ်ဖို့ဆိုတာမလွယ်ပါဘူးငွေရင်းကလည်းတအားကုန်တယ်ပြီးအချိန်နေလဲပေးရတယ်ไอ้ชาเนี่ยมามาดีกูดีดูลูรู้ตะพัดตะลั้นเนี่ยပြီးတော့ဝိုင်းဝန်းကူညီပေးကြတဲ့လုပ်ငန်းရှင်တွေရောပြီးတော့စေနာရှင်တွေရောနောက်တစ်ခါကျတော့ဆရာဝန်တွေရောပြီးတော့ဗောလန်တီယာတွေရောပေါ့เนาะအားလုံးကိုကျွန်တော်တို့ဒီကနေဒီดูลูรู้အနေနဲ့ကျွန်တော်တို့တယောက်အနေနဲ့ပေါ့ကျွန်တော်ကျေးဇူးတင်ပါတယ်လို့ဒါလေးကိုပြောချင်ပါတယ်ဗျာအမီးတွက်လည်းဒီလိုဟိုတိုက်ထုတ်တဲ့ဟာကိုလေးကောင်ွယ်ဒါစီရဲ့နေရာမှာသူကလည်းပါဝင်တယ်ဆိုတော့ကိုယ်အနေနဲ့လည်းဒါဟုတ်ပါပြီ။ဟာဒါလည်းဂုဏ်ယူစရာတစ်ခုပါပဲ။ကိုလှုပ်နိုင်တာလေးတစ်ခုကိုလှုပ်ခွင့်ရတဲ့အတွက်လည်းအဲ့ဒီအတွက်လည်းဂုဏ်ယူပါရစေ။ဟာ။အဲ့ဒီမှာနေရာကြတော့သူကတကယ်လို့ contact အစစ်ကိုထိသွေးတာမနားနိုင်ဘူးပေါ့နော်။ဟာ။ဘာလို့အိမ်မှာနေရောဒီခက်ခါပါလေးကြတာလည်းဘယ်လိုမျိုးလဲ။ကျွန်တော်တို့ဒီလိုဗျ။ကျွန်တော်တို့ကြလို့ဟိုလူမြတ်နှစ်ယောက်ကလေးမှမရှိတာ။တဲ့အလုံးပါမှာကျွန်တော်တို့ဒီမှာနှစ်ယောက်တည်းရှိတဲ့အခါကျတော့ဟိုဘောတိတ်တော့ထူးထူးခြားခြားကာကွယ်ရတာမျိုးမရှိဘူး။သူဖြစ်ရင်ကျွန်တော်ဖြစ်မယ်။ကျော်ဖြစ်ရင်သူဖြစ်ပဲ။ဒီနှစ်ယောက်ပဲဖြစ်မှာ။တခြားလူကူးဖို့ဆိုတာလေ။နည်းနည်းတော့ကူးချီနဲတယ်ပေါ့။ဘာလို့သူယုံသွားတယ်။ယုံကနေအိမ်ပြန်လာတယ်။အဲ့လိုလိုမျိုးပေါ့။ကျွန်တော်လည်းတခြားလို့ရှိရင်တော်သွားတယ်။ကျွန်တော် mess device တက်သွားတယ်။ကျွန်တော်အဲ့မှာအိမ်ပြောင်းလာဝက်စားတွေအချွတ်တယ်အဲ့လိုမျိုးပေါ့။ကိုလည်းကိုယ့်ဘက်ကနေပြီးတော့လုံနိုင်သမျှလုံအောင်တော့ကျွန်တော်ကြိုးစားပြီးတော့နေတယ်။သူလည်းဟိုမှာအလုပ်လုပ်တဲ့အခါကျလည်းသူတတ်နိုင်ဆုံးလုံချုံအောင်သူ့အနေနဲ့ကြိုးစားတယ်ပေါ့တကယ်ဖြစ်လာပြီဆိုတော့ဘယ်တတ်နိုင်မလဲအဲ့တော့နှစ်ယောက်လုံးကဝင်ရမှာပဲဒါပေမဲ့အိမ်မှာဟုံးကျူဆိုလဲနှစ်ယောက်ဟုံးကျူဝင်လိုက်တာပဲပေါ့အတူတူပေါ့သူ positive ဖြစ်ရင်သူပေါ့ကျွန်တော်လည်း positive ဖြစ်နိုင်တာပဲသူ negative ဖြစ်ရင်ကျွန်တော်လည်း negative ဖြစ်နိုင်တာပဲဒါကတော့သိတော့ဟိုစိုးရင်တော့စိုးရင်တယ်ဒါပေမဲ့အရန်အကြောက်ကြီးတော့မဟုတ်ပါဘူးဘာလို့တော့ဖြတ်တန်းရမှာပဲဗျာလေဗျာဟုတ်လားဒီဗိုလန်တီယာလုပ်ပြီဆိုတော့ဒီဟာလေးဖြတ်တန်းရမယ်ဆိုတော့ကျွန်တော်ယုံကြည်ထားတယ်ပြီးရခါကျတော့ဟိုကိုယ့်ရဲ့အနီးပတ်ဝန်းကျင်မှာလည်းတော်တော်များများဖြစ်ကြတဲ့လူတွေလည်းရန်ကုန်မြို့မှာဆိုရင်တော်တော်များများဖြစ်တဲ့အခါကျတော့တနည်းမို့လို့ကိုယ်လည်းဖြစ်လာနိုင်တယ်အဲ့တော့အဲ့လိုလူမဖြစ်အောင်ဘာလုပ်ရမလဲကျွန်တော်ချိုတင်ကာကွယ်တဲ့အလုပ်တစ်ခုပဲကျွန်တော်လုပ်လို့ရတယ်အဲ့တော့ချိုတင်ကာကွယ်ပါတယ်တတ်နိုင်တယ်တော့ဟုတ်အဲကျွန်တော်တို့ဒီကာလာလေးမှာပေါ့အားလုံးခက်ခဲကြတယ်အားလုံးစိတ်တွေညစ်ကြတယ်အားလုံးကအခက်ခဲပေါင်းမြောက်များစွာရှိတယ်ဆိုတော့ကျွန်တော်တို့ယုံကြည်ပါတယ်အဲ့တော့လေကျွန်တော်တို့ထပ်တူထပ်မြက်ပေါ့ကျွန်တော်တို့လည်းယုံခံနေရတယ်ပြည်သူလူထုလည်းယုံခံနေရတယ်အဲ့တော့ဒီကက်ကြီးကိုအကြခင်မှာကျွန်တော်ကြော်လွားနိုင်ဖို့အတွက်ကျွန်တော်ခွန်အားသက်ကလေးတွေမွေးကြပါကျွန်တော်လည်းတက်နိုင်တဲ့ဘက်ကနေပြီးကျွန်တော်ရဲ့ရည်စရာပြက်လုံးလေးတွေနဲ့ပေးသက်ကိုတင်ဆက်နိုင်အောင်ကျွန်တော်တို့ကြိုးစားပါမယ်နောက်တစ်ခုကျွန်တော်စဉ်းစားထားတာတစ်ခုပေါ့အဲ့တော့စပွန်ဆာရှိရင်လည်းစပွန်ဆာပေါ့ဗျာစပွန်ဆာမရှိလည်းကျွန်တော်ကိုယ်တိုင်ရိုက်နိုင်အောင်ကြိုးစားပါမယ်အဲ့ဒါပါလဲဆိုဒီဗိုလန်တီယာတွေနောက်ကစေနာရှင်တွေနောက်ကကြတော့ဒီကိုဗစ်ကာလမှာရှေ့တန်းကနေပြီးကိုကျိုးစုပြီးတော့ဆောင်ရွက်ကြတဲ့ဒီဆရာဝန်တွေနဲ့ပတ်သက်ပြီးတော့ဒီသူတို့အားလုံးကိုဂုဏ်ပြုတဲ့အငြိမ့်လေးတစ်ခုရိုက်ဖို့ပေါ့ကျွန်တော်လက်ရှိတော့စီစဉ်နေပါပြီအဲတချင်းတွေပါတွေကတော့ကျွန်တော်ကိုစာကနာကိုအခုညီတောင်းပြီးရေးခိုင်းမယ်ပေါ့အဲ့တော့ကျွန်တော်ဒီတလအတွင်းလောက်ပေါ့သူတို့ဂုံပြူတဲ့အညိမ့်လေးတခုရိုက်နိုင်အောင်ကြိုးစားပါမယ်။အဲဘယ်သူမှစမစားမရဘူးဆိုရင်တော့ကျွန်တော်စဉ်းစားထားတယ်ကျွန်တော်လူရှင်တော်တွေပဲတယောက်တသိန်းဆိုတသိန်းတဲ့ဘာညာပေါ့ကိုယ်ပတ်သက်စုပြီးကျွန်တော်ရိုက်မယ်ပေါ့။ဘာလို့ဆိုကျွန်တော်တက်နိုင်တာဒါပဲရှိတယ်။ကျွန်တော်ဒီကျွန်တော်အမှုပညာနဲ့ကျွန်တော်တက်ထားတဲ့အမှုပညာလေးနဲ့ဒီအကုန်လုံးကိုကျွန်တော်ဂုံပြူခြင်းတယ်။အဲ့ဂုံပြူညိမ့်လေးတခုတော့ကျွန်တော်ဖြစ်မြောက်အောင်စီစဉ်ပါမယ်ဖြစ်အောင်လည်းကျွန်တော်လုပ်ပါမယ်ဟုတ်။ဟုတ်ဘယ်တော့လောက်ဖြစ်မှာပေါ့။ကျွန်တော်ဒီတလအတွင်းရိုက်မယ်။ခုတော့စနေပြီ။တချင်းနေပါပြီတော့ကျွန်တော်နည်းနည်းပွားရေးနေပြီ။ကိုစားကနာကိုလည်းကျွန်တော်နည်းနည်းလမ်းပြောပြီးတော့ဒါလေးကိုကူညီပေးဖို့တချင်းနေပါရေးပြီးပေါ့ကျွန်တော်လုပ်နေပြီ။အဲ့တော့ဒီတလအတွင်းမှာဒီအငိမ့်ထွက်လာပါပါ။ဟာ။အဲ့တော့ဒီပါဝင်တဲ့သူတွေကပါဝင်မဲ့သူတွေကတော့ကျွန်တော်တိလေးဒီအဖွဲသားလေးပါမယ်။နောက်ကကျွန်တော်ဇွဲအဖွဲပေါ့။ဇွဲအဖွဲနဲ့ကျွန်တော်ဒီတိလေးဒီအဖွဲပေါင်းပြီးတော့ကျွန်တော်ဒီစီစဉ်လေးကိုလုပ်မယ်ဗျာ။ဟာ။အဲ့လိုမျိုးလုပ်ဖို့ပေါ့ဒါဆန္ဒရှိရဘူးတကယ်လို့ဆန္ဒမရှိတော့ကိုယ်တိုင်လုံးမယ်ဆိုတော့ဒါတော်တော်လေးကိုကိုဆန္ဒရှိရလို့ပြောရမယ်ဆိုတော့ဘာကြောင့်များလဲပေါ့ဟုတ်အဲ့ဒါကတော့ဟိုကျွန်တော်တို့ဆိုရင်ကျွန်တော်မိမကရှေ့တန်းမှာပေါ့ဒီလိုမျိုးပေါ့အဲထိတွေ့ဆက်ဆံနေရတဲ့ခါကျတော့သူတို့တွေရဲ့ပေါ့လုတ်ကင်နေရတဲ့အန်တီရဲ့
နောက်ကသူတို့ဒီပေါ်မှာလူတိုင်းမလုံနိုင်ဘူးဟုတ်တယ်မလားကိုလှုပ်ချင်တယ်ဗျာအဖြစ်ဆိုကျွန်တော်တို့လှုပ်ချင်တယ်ဘယ်သူတွေလှုပ်ချင်တယ်ဘယ်ဘာတွေလှုပ်ချင်တယ်ရှိတယ်ဒါပေမဲ့လှုပ်ချင်တယ်ပဲရှိတယ်အဲ့ဒါလို့သွားလှုပ်ဖို့ကြောင့်သူ့ကြလည်းကြောက်တယ်ဟုတ်တယ်မလားအဲ့ဒါဘာလို့ကြားနေရတာပေါ့ဆရာဝန်တွေကူးသွားပြန်ပြီဗောလန်တီယာတွေကူးသွားပြန်ပြီဟောအုပ်ချုပ်ရေးမှုတွေကူးသွားပြန်ပြီဆိုတော့ဒီဟာတွေကကူးဆက်မှုနှုံအန်ဒီရဲများတယ်ဒီရှေ့တန်းကလူတွေကအဲ့တော့ဒီလူတွေဒီဒါဟုတ်တောင်မှသူတို့ကကိုယ့်ရဲ့ကုကြိုးတစ်ခုကိုစွန့်ပြီးတော့ပေါ့ဒီလိုလှုပ်တယ်ဆိုတဲ့ကြာဒီစိတ်တက်ကလေးတွေဒီမုံမြတ်တဲ့စိတ်တက်တွေကိုမုံမြတ်တဲ့စေတနာလေးတွေကိုကျွန်တော်ကဂုဏ်ပြုကြတာသူတို့တောင်တလောက်လုပ်နိုင်တာအဲ့တော့ကျွန်တော်တို့ဖြစ်မြောက်အောင်ကျွန်တော်တို့အမှုပညာနဲ့သူတို့ဂုဏ်ပြုနိုင်အောင်လုပ်ကိုလုပ်မယ်ဆိုတဲ့တန်ဋိဌာန်တခုကိုကျွန်တော်ချလိုက်တာဗျာဟုတ်ကဲ့ပါဟိုကခေါင်းစဉ်ကြောင့်ပေးတာသူကခေါင်းစဉ်တော့မပေးရသေးဘူးအဓိကတော့ဒီဟွာတွေရောဒီပေါ့ဂုဏ်ပြုတဲ့အငိမ့်ပေါ့သူတို့အားလုံးကိုဂုဏ်ပြုတဲ့အငိမ့်ပေါ့ဟုတ်ကဲ့ခေါင်းစဉ်ကတော့ကိုစားကနာပဲကျွန်တော်တိုင်မရမှာသူစီကခေါင်းစဉ်ကောင်းကောင်းထွက်တယ်လေဟာသူစီကယူဟာကျွန်တော်ကတော့လှုပ်ချင်တာကတော့ဥမာဒီလိုရိုက်ကူးရေးလှုပ်ပေးမဲ့ဥမာဟိုပါပေါ့ MRTV Entertainment ပေါ့ကျွန်တော်သူနဲ့တော့ဆွေးနွေးထားတာပေါ့သူတို့ရိုက်ကူးရေးလှုပ်ပေးမယ်ဆိုရင်လည်းသူတို့ရိုက်ကူးရေးပေါ့ကျွန်တော်တို့ကအမှုပညာအားဆိုင်မယ်ပေါ့သူတို့စီမှာလွှဲမယ်ပေါ့ဒါမှမဟုတ်သူတို့ဘက်ကလက်တလောပေါ့ရိုက်ကူးရေးအစမပြေဘူးဆိုလည်းကျွန်တော်ရိုက်မယ်ရိုက်ပြန်တယ်ဒီအခွေကိုကျွန်တော်ဒီဟွာတွေကိုရုပ်တံတွေအကုန်လုံးပေါ့ TV ရုပ်တံတွေအားလုံးကိုကျွန်တော်လှုပ်မယ်ကျွန်တော်အထာမျိုးတွေမျိုးစဉ်းစားထားတယ်ဟုတ်ဟုတ်ပြီ information ပေးကြတာမျိုးရှိရအောင်။လုံးလုံးစေကတော့ဟိုဘာမှတော့သိမရှိပါဘူး။ဘာလို့ကျွန်တော်တို့တခုကြတာဆိုရင်ဟာဒီကောင်ကအဲဒီဟာမျိုးလှုပ်ပြီးတော့ sponsor ရှောက်တောင်းနေတယ်ဆိုတော့ပြဿနာမျိုးလည်းရှိတတ်ကြတယ်။ဥမာဒါမှကျွန်တော်တို့ကဒီမှာကုန်ကြစိတ်တွေရောရှိတာပါဗျာ။ကျွန်တော်30လောက်ကြာမယ်ဆိုတော့ဟာဒီကုန်ကြစိတ်ကိုတော့ကျွန်တော်တို့ကနေပြီးတော့ဒီဟာတွေဂုံပြင်းကျွန်တော်တို့ပါခြင်းပါတယ်ဆိုရင်ကျွန်တော်တို့ကပူပေါင်းဆောင်ရွက်လိုက်မယ်။ဒါပေမဲ့ဒီတက်လည်းပို့မလို့ခြင်းဘူး။အဓိကအပြင်ဥမာဒီကုံညာစိတ်ဆိုကုံညာစိတ်လောက်ပဲကျွန်တော်လိုချင်တာဥမာ350ရမယ်တရားရမယ်ဆိုရင်ကျွန်တော်မလိုချင်ဘူးဘာလို့လဲဆိုတော့ဒါကကျွန်တော်တို့နုပညာနဲ့ဂုံပြူချင်တာလေဗျာဟုတ်တယ်မလားအဲကျွန်တော်နုပညာနဲ့ဂုံပြူချင်တာဖြစ်တဲ့အတွက်အဲ့လိုမျိုးပေါ့ဟိုအပိုလိုပတ်သက်တယ်လည်းမလိုချင်ဘူးအဲ့တော့ကျွန်တော်တို့ဒီကုံညာစိတ်ကအသံသွင်းတာရှိမယ်ဗျာအာနောက်တစ်ခါကျတော့ရိုက်ကူးရေးစေးတွေရှိမယ်ဒါမျိုးပေါ့အဲ့ဒါလေးကလွဲလို့ရှိရင်ချန်တာကျွန်တော်တို့တော့မလိုပါဘူးပေါ့အဲ့တော့ sponsor ရဲ့လို့လည်းကျွန်တော်မတောင်းချင်ဘူးပေါ့ဒါမှမဟုတ်ဟိုဘာဖြစ်ချင်လို့ကျွန်တော်နဲ့ပူးပေါင်းဆောင်ရွက်ချင်တယ်ဆိုရင်တော့ကျွန်တော်လက်ခံပါတယ်ဟုတ်ကြာပြီလားဆိုစီစဉ်ကတော့ကျွန်တော်အတွေးထဲမှာတော့တော်တော်ကြာပြီစပြီးလှုပ်ဖို့ရအောင်စလှိုင်းဖြစ်ဖြစ်ဒုတိယလှိုင်းဖြစ်ဖြစ်တအားဂျန်နေဖြစ်တယ်လေကျွန်တော်ဆိုဘာလုံးမှမရှိတဲ့အခါကျတော့ကိုကဘလုံးလုံးစိုက်ထုတ်ပြီးတော့ဒီပေါ့ဥမာအတန်သွင်းစိတ်ကိုကျွန်တော်ဘလုံးလုံးစိုက်ထုတ်ပြီးကျွန်တော်တန်သွင်းလို့ရမလဲကိုလက်ထဲမှာမရှိတဲ့အခါကျတော့စိတ်ကူးပဲရှိတယ်ကျွန်တော်မလုံးနိုင်အခုတော့နည်းနည်းပွဲလေးတွေလည်းတချို့ရလာပြီလက်ထန်လေးပေါ့နည်းနည်းပဲဆက်လေးရှိလာပြီဆိုနည်းနည်းလေးကျွန်တော်ဆာမယ်ကိုယ့်ကိုယ်ကိုအရင်ဆာမယ်ဒီလိုပဲလုပ်ခဲ့တာကျွန်တော်မျိုးသားဆန်ဟိုမှာတကူတော့လိုက်ရှုံးတော့လဲဒီလိုပဲခြတာပြီးမှအကျွေးတင်တယ်အကျွေးတင်တဲ့အခါကျတော့အဲကျွန်တော်ရဲ့အခုတယောက်ကနေပြီးတော့ happy birthday ဆိုပြီးကျွန်တော်အဲ330ကိုကျွန်တော်ဒီလိုပေးလိုက်တာချက်လက်မှာယူပေးလိုက်တာအဲ့တော့လည်းကျွန်တော်လက်ထဲမှာအားမရှိဘူးပွဲတာမျိုးသားဆန်ဟိုမှာတဲလိုက်တယ်ပြောပွဲပါမယ်မရအောင်ပွဲကကနီး4ရက်လောက်ကြမှာကျွန်တော်ရဲ့အဲပွဲက4ရက်လောက်မှာကျွန်တော်မျိုးသားဆန်ကိုရတယ်ရတော့လက်မရောင်းဝင်ရတော့ဒီလက်မတွေကျွန်တော်လည်းမရောင်းနိုင်တော့ဘဲမှလည်းရောင်းလို့မရဘူးဒါပေမဲ့ဒီပွဲကိုဖြက်လည်းမဖြက်တော့အဲ့တော့ကိုမင်းကိုနိုင်ရနေပြီးတော့အဲ့တော့ပန်းသီးတယ်မင်းပါလို့မလဲလို့ဆိုကျွန်တော်တော့ပွဲဆက်ကအမှန်နဲ့မင်းမှန်တယ်တဲ့ချရတယ်သူတို့ဒီပွဲကိုဖြက်တယ်ပေါ့ဒီပွဲကိုဖြက်တယ်ဒါမပြက်စီရအောင်မင်းရအောင်လို့အဲ့လုံးလုံးတယ်ပေါ့မင်းကငါသိမ့်အစိတ်ထုတ်ပေးမယ်တဲ့အဲ့ပတ်ဆက်နဲ့မင်း run လိုက်ပေါ့ပြီးမှမင်းကြိုက်တဲ့အချိန်ကျမှအဲ့ပတ်ဆက်ကိုပြန်ပေးပေါ့ကျွန်တော်အိုက်ရိုက်နေပြီးတော့ကျွန်တော်အဲ့ဒီမြူသားဆက်ရုံမှာကျွန်တော်ဘလို့လှုပ်လိုက်လဲဆိုလက်မမရအောင်တော့အဲ့အဲ့တော့ကျွန်တော်နဲ့ NDD လူကြီးတွေနဲ့ရင်းနှီးတာအဲ့ရက်ွက်တည်းရက်ွက်တည်းအကုန်လုံးကိုကျွန်တော်လက်မှတ်လကားပေးတာအာပွဲကတော့ရှန်ထွက်သွားတာပဲပြီးတော့အဲ့အချိန်မှာတော့သိရမလားကျွန်တော်တို့ကဒီဟိုကစ်ပေါ့ဦးသိန်းစိန်တို့ဆိုရခစ်ပေါ့အဲ့အချိန်တော့နည်းနည်းပြက်လုံးပြက်ရတာနည်းနည်းကြောက်နေရသေးတဲ့ခစ်ပေါ့တိတ်ပြီးတော့ဟိုစကုမကုကာလာတခုဖြစ်တယ်ကဲနည်းနည်းတော့ကြောက်သေးတယ်ကြောက်နေတယ်အဲ့အချိန်မှာကျွန်တော်တို့ဒီပြောလိုက်ရတဲ့ပေါ့တန်ဖိုးပေါ့ကျွန်တော်တို့ပြက်လိုက်ရတဲ့ပြက်လုံးပေါ့အိမ်မှာလည်းအခွေရှိပါသေးတယ်ပြီးတော့နောက်ထူးထူးခြားခြားကိုဘဲတော်တို့ဝင်းသပြေထွန်းတို့ဆိုတာအဲ့ဒီအချိန်ကြမှာကျွန်တော်တို့ရန်ကုန်ရောက်ကိုဘဲတော်ပါတယ်ကျွန်တော်ခွေထဲမှာနောက်ကဝင်းသပြေထွန်းလည်းအဲ့ဒီအချိန်ကြမှာကျွန်တော်ဒီအမျိုးသားဆန်မသူမကဘူးတဲ့အိမ်မှာအမျိုးသားဆန်မထူးထူးခြားခြားရန်ကုန်လူရှင်တော်ရင်နဲ့အဲ့ဒီဟိုမန်လေးကလူရှင်တော်ရင်နဲ့ပေါင်းပြီးအိမ်မှာကပစ်တယ်အခုရှိတယ်ပြီးတော့ကျွန်တော်ကိုယ်တိုင်မင်းသားကလည်းနောက်ကကျွန်တော်မင်းသမီးလည်းကျွန်တော်ထွက်ကြတယ်ကျွန်တော်အဲ့လိုမျိုးပေါ့ကိုဖြစ်ချင်တာကိုကျွန်တော်အဲ့လိုမျိုးဖြစ်အောင်လုတ်တက်တဲ့အချင်းတခုရှိတယ်။အဲ့ဒီအချင်းရတယ်ဘယ်သူတင်ပေးတာလဲဆိုတော့ဦးစားကနာပဲတင်ပေးတာ။နောက်ကအိမ်မှာဟဲ့အောင်ဘာဖြစ်ချင်တယ်ဘာလုပ်ချင်တယ်ဗဇက်ကမပြောနဲ့
ไม่ผิดฉินเลยส่วนผิดเต็นน่ะโอ้บาเย็นซะลงเลยซึ้งซ่าไล่อู้จนเจ้าเล่แท้มาหูมา2ติ้งหลอกสิเปียไอ้2ติ้งหลอกสิเนี่ยเจ้าโหเมษวยยัวซ่าเลยสิยัวซ่าเจ้าดีทะชินเล่ตวยมั้ยเออเค้าเนี่ยโหนุปัญญาเจ้าไม่อยู่เนี่ยเจ้าตะหลอกดออยู่เปียซะ2ติ้งเนี่ยเจ้าอตันตวยเนี่ยเจ้าซื้อได้อะเจ้าซ่าหลุดอ่ะไอ้หลูမျိုးป่ะเจ้าเนี่ยเจ้าผิดฉินเนี่ยอะอย่าตะคู่ก็ကောင်းတယ်မှန်ကန်တယ်ဆိုရင်ကျွန်တော်နောက်မဆုံးပါဘူးကျွန်တော်မဖြစ်ဖြစ်အောင်လုပ်ပါမယ်အဲ့တော့ဒီတလအတွင်းတော့ဒီဂုံပြုအငိမ့်တော့ထွက်နိုင်အောင်ကျွန်တော်ကြိုးစားပါမယ်ဟုတ်ကဲ့ကျွန်တော်တလပိုင်းနဲ့ဆိုဒီငိမ့်ထွက်ပါပြီချင်းသေးတယ်တလပိုင်းနဲ့လောက်ဆိုဒီငိမ့်ကျွန်တော်ထွက်နိုင်ပြီဟုတ်ကဲ့ပါဟုတ်ဟုတ်အဲ့တော့ဒါအမေပြိတ္တတူကိုပြောပါဟုတ်ကဲ့ဟိုပေါ့ကျွန်တော်တို့ကတို့ညအိမ်မှာပဲနေပါလက်တွေခဏခဏစီးကြပါမက်တွေတက်ကြပါဆိုပြီးကျွန်တော်တို့ခဏခဏပြောတဲ့ခါကျဟဲ့မရောမတက်ဘူးလားဆိုပြီးမဟုတ်ကျွန်တော်ပြောရတာအဆင်မပြေလို့ကျွန်တော်ခဏဖြုတ်ထားတာပါကျွန်တော်တနေ့ကုန်တက်ပါတယ်အဲလဲလဲစီးပါတယ်အဲကိုယ်တိုင်လည်းအပြင်ဘာလို့ထွက်လဲလို့မေးမိလိုက်မယ်ကျွန်တော်ဒါအမှုပြန်လုပ်ငန်းလေးရှိတဲ့ခါကျတော့မဖြစ်မနေထွက်တင်ထွက်တိုက်တဲ့အခါကျမှကျွန်တော်ထွက်တာပါတောင်းတော့ကျွန်တော်အိမ်ထဲမှာမနေဘူးဘယ်မှမသွားအိမ်အောက်တော့မစင်းဘူးကျွန်တော်အိမ်ပေါ်ကနေပြီးတော့ဟိုဟာလမ်းပြီးမာစားတယ်တက်နိုင်များတော့လူစုလူပေးနဲ့ကျွန်တော်ကင်းအောင်လုပ်နေပါတယ်အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးပေါ့ကိုလို့ချင်တာလှုပ်ပြီးတော့ပိသက်ကိုပြောတာမဟုတ်ပါဘူးကျွန်တော်တို့ကိုယ်တိုင်စီကန်လိုက်နာပါတယ်ပိသက်အားလုံးလည်းတက်နိုင်တဲ့လောက်စီကန်လိုက်နာပြီးတော့ကျွန်တော်တို့ချစ်တဲ့ပိသက်တွေနဲ့နောက်ချိန်မှာပွဲကြီးလဲကျွန်တော်တို့ကပြကြမယ်နောက်ကနော်ပျော်စရာကောင်းတဲ့ကဘာကြီးတစ်ခုကိုဖန်တီးပြီးတော့ဒီအချိန်လေးကိုကျွန်တော်တို့ကစီစီလုံးလုံးညင်ညင်ညွတ်ညွတ်နဲ့ကတ်ကျော်ကြရအောင်